အားလုံးမင်္ဂလာပါကျွန်တော်ဒီ gaming phone တွေရဲ့နည်းပညာတွေမြင်မာလာတဲ့အများကျွန်တော်ရဲ့ gaming orient phone တွေအားလည်းတဖြည်းဖြည်းကျန်းထက်ကျန်းလာကြပါတယ်အခုဆိုရင်ကျွန်တော်တို့ဒီ2020ထဲမှာဆိုရင်ဒီ gaming phone တွေဟာကျွန်တော်သိရသလောက်ဆိုရင်ကျွန်တော်၈လုံးလောက်ရှိပါထွက်လာတာအဲ့တော့ phone တွေတစ်လုံးနဲ့တစ်လုံးအပြိုင်ဆိုင်ထွက်လာကြတဲ့နောက်ပိုင်းမှာတို့ရဲ့ software ဘိုင်းတွေ hardware ဘိုင်းတွေအားလည်းတုံးနဲ့တူကျန်းထက်ကျန်းလာအောင်ပို့ပြီးတော့မှပြင်ဆင်လာပြီးထုတ်လာကြပါတယ်ဒီနေ့ကျွန်တော်တို့ဆွေးနွေးမှာတော့ buzzer လုံးမှာတော့ဟုတ်ရှင်းပြရမလားဒါရှင်းမယ်လေ။ကြားလေ။ဘာမှမရှင်းပြကြတာပေါ့။အပြည့်ရတာလည်းကြားပြီဆိုတော့ရှင်းပြကြတာပေါ့နော်။ဒီပြည်နေတော့ Versus ပေါ့နော်။ဒီနေ့ကျွန်တော်တို့ Versus ကကျွန်တော်က Blasher 3 ရဲ့ဆို။ဒီကတိုင်းပေါ့နော်။အဲ့တော့ gaming မိုင်းမှာဆိုလို့ရှိရင်ဘီရင်တစ်ပါးဖြစ်တဲ့ ROG 3ဘက်ကနေပြီးတော့ကျွန်တော်က fight ပါပေါ့နော်။ဟုတ်ပါတယ်ကျွန်တော်လည်းမဆုံးဘူးနော်။ Just မလို့ရလည်းကြားပြီပေါ့နော်။ Just မလို့လည်းကြားပြီ။ဒါဒီနေ့ဆိုရင်ကျွန်တော်တို့ရဲ့ဟာဟိုမစားဖြစ်တဲ့ကျွန်တော်ရဲ့ Versus season တွေကိုကျွန်တော်ဒီနေ့ပြန်ပြီးအသက်သွင်းလိုက်ကြရအောင်ပေါ့နော်ဟုတ်ကဲ့ပါပါတယ် okay ကျွန်တော်မငင်းရလဲကြာပြီဆိုတော့ဒီတစ်ခါတော့ reviewer ကြီးကိုတော့ကျွန်တော်အမှန်ကန်ဖြုတ်ပြီပဲကျွန်တော်ကတော့ထိတ်ကနေပြီးတော့ဖုတ်ဖုတ်ဖုတ်ပြီးကြိုက်ချပြန်ပါဘူးဟုတ်ပါတယ်ဒါတော့ဘလူးတွေနိုင်မလဲဘလူးတွေတာမလဲဆိုတာကိုတော့ကျွန်တော်တို့ဆက်ပြီးတော့မှစောင့်ကြည့်လိုက်ရအောင်ဟုတ်ကဲ့ပါပရမအဆုံးအနေနဲ့ gaming phone တွေရဲ့အရေးကြီးဆုံးဘိုင်းဖြစ်တဲ့ဒီ SoC ဘိုင်းပေါ့နော်ကျွန်တော်တို့အဲ့ရနေစလိုက်ရအောင်ဟုတ်ကဲ့ပါကျွန်တော် 3D rendering အတွက်ကိုဒီ CPU တွေအပြင်မှာကျွန်တော် GPU တွေကောင်းမှပဲကျွန်တော်အဆင်ပြေမယ်အဲ့တော့ကြောင့်ကိုပုဆိုင်တဲ့ဘက်ကနေကျွန်တော်စပြောပြပါလားကိုပုဆိုင် phone ရဲ့ performance မှာဒီကျွန်တော်တို့ CPU တွေ GPU တွေနောက်ပြီးတော့ကျွန်တော် SoC တွေဘာတွေသုံးထားရလဲဗျာဟုတ်ကျွန်တော်ကတော့ SoC နေက Snapdragon 865ကိုသုံးထားတယ်နောက် GPU နေက650ပေါ့နော်အဲ့ခါကျတော့ performance ဘိုင်းမှာကလုံးဝအပြည့်ပြောစရာမရှိဘူးလုံးဝ mic တွေASFI เนาะဟုတ်တယ် ASFI နဲ့ Adreno 650ပေါ့เนาะကျွန်တော်ဒီ ROG 3မှာတော့လက်ရှိကမ္ဘာအမြန်ဆုံးပေါ့เนาะ Android ထဲမှာဆိုလို့ရှိရင်အမြန်ဆုံး chipset ဖြစ်တဲ့ ASFI Plus ကိုတုံးထားတာပေါ့เนาะပို့ပြီးတော့မှဒီဒီပြောမယ်ဆိုရှင်တော့ BIP Go က 3.1 GHz ရှိတယ်ဒီ Blackshark 3S မှာတော့သူက Go ကဘာလို့ရှိရ 2.8 GHz ပဲရှိ84ဆိုတော့ဒီမှာလည်းက cross speaker တော့ကွာသွားပြီအဲ့တော့ graphic ဘိုင်းမှာဆိုလို့ရှိရင်တော့ဒီလိုပဲပေါ့เนาะဒီ Adreno 650ပေါ့တကယ်တုံးကြီးတဲ့အနေထားမှာ ASFI Plus နဲ့ ASFI ကတော်တော်လေးကွာတယ်အခုအဲ့လိုမပြောသင့်ဘူးနော်ဘာလို့လဲဆိုတော့ကျွန်တော်သုံးကြည့်တဲ့အနေထားမှာ gaming phone တော့ကျွန်တော်ရှင်းပြီးစော့ကြည့်ရပါတော့အဲ့အနေထားမှာဆိုရင်လုံးဝတားကြီးกว่าမသွားဘူးစော့ကြည့်နေတဲ့အချိန်မှာနှစ်ခုလုံးကအတူတူပေါ့ဟိုမှာမှန်အတူတူပဲပေါ့နော်အခုစမ်းစော့ကြည့်ကြတော့ရေရှင်မှာဆိုရင်တော့ကျွန်တော်လည်းမပြောတတ်ဘူးလက်ရှိကတော့တိတ်မကွာလို့ကျွန်တော်ယုံနေမရှင်းနိုင်ဘာကြောင့်လဲဆိုတော့ဒီ ASFI Plus မှာကသူ့ရဲ့ go speed တွေကပို့ပြီးတော့မှမြန်လာတဲ့အတွက်ကြောင့်မို့လို့ဒီ gaming handle ဘိုင်းမှာကပို့ပြီးတော့မှတော့ကောင်းတယ်ပေါ့နော်တကယ်စော့ကြည့်တဲ့အရာတာကိုပြောလို့ရှိရင်တော့ဟိုတော်တော်လေးကို ROG 3မှာကတိတ်တာအဲ့တော့ညီမမြောင်းဘာလို့လဲဆိုတော့ 3.1 GHz ရှိနေတဲ့ပေကိုတစ်ချောင်းလုံးပါနေမှာတော့တားကြီးမကွာဘူးလို့ပြောလို့မရအောင်ဒီဒါတကယ်ကွာနေတာယူစာရွက်ပေါ်အတိုင်းဆိုတော့ကျွန်တော်အရှုံးပေးလိုက်ပါမယ်ပေါ့စာရွက်ပေါ်အတိုင်းတော့အဲ့လိုတော့လည်းအရှုံးဘူးလို့ပြောမလို့ချင်းဘူးကသိရမလားတကယ် experience ရတကယ်ရှုံးပါပြီပေါ့ကျွန်တော်ကတော့အရှုံးပေးနိုင်ချင်းနဲ့နဲ့ကြီးအရှုံးပေးဖို့ချင်းနဲ့နဲ့ကြီးအရှုံးပေးဖို့ကြတော့လေဒါကြလေနှလုံးသလုံးရှင်ပြီးစော့ကြည့်ပါမယ်ကျွန်တော်အတိပါကျွန်တော်စမ်းစော့ကြည့်တော့ကလေနှလုံးသလုံးကကျွန်တော်ထင်မှာတော့တိတ်မကွာဘူးလို့ခံစားရတယ်ပေါ့နော် performance ပေါ့နော်ဟုတ်တယ်လုံးဝကိုကွာပါတယ်အဲ့တော့လုံးဝကိုကျွန်တော်အနေနဲ့တော့အဲ့တော့လက်မခံနိုင်ဘူးဘာကြောင့်လဲဆိုတော့ဟိုတကယ်စော့ကြည့်ပါ ASFI Plus နဲ့ ASFI တွေတော်တော်လေးကိုကွာတယ်လို့အရင်တော့ ASFI နဲ့ ASFI Plus လေးအရင်ကိုကွာခဲ့တာပေါ့နော် Cloud Speed တွေနဲ့ပြီးလို့ရှိရင်ဒီ Beastmart တွေအားစားတော်တော်လေးကိုကွာတယ်ပြီးလို့ရှိရင် User Experience မှာလည်း Plus တွေအားပို့ပြီးတော့မှအားသာတယ်ပြီးလို့ရှိရင်ဒီ Battery ဘိုင်းပေါ့နော် Battery Power Consumption ဘိုင်းမှာဆိုလို့ရှိရင်လည်း ASFI Plus ဖြစ်သွားတာကြောင့်မို့ Power Consumption ကိုပို့ပြီးတော့မှထိန်းသိမ်းထားနိုင်တဲ့အခြေအနေတွေလည်းရှိနေတယ်ဒါလည်းထည့်သွင်းစမ်းမှာပေါ့နော်ဒီကြနိုင်ပါတယ်။ဘာကြောင့်ဆိုတော့ဒီ ASFI နဲ့ ASFI Plus မှာဒီ spec တွေအကုန်တူပြီးတော့ဒီ phone တစ်မျိုးစားထဲမှာပဲ spec တွေအကုန်တူပြီးတော့မှနော်ဒီ plus လေးကွာလိုက်တာနဲ့ဈေးနှုန်းကလည်းအရန်ကတ်ဖြစ်သွားတယ်ပေါ့နော်။အဲ့အတွက်ကြောင့်ဒါဒီ plus တွေအလကားတော့ဖြစ်လာတာမဟုတ်ဘူးတို့ကြောင့်ဖြစ်ပါတယ်။မှန်ပါတယ်။ဟုတ်ကဲ့။အဲ့ဆိုတော့ကျွန်တော်အရှုံးပေးလိုက်ပါဦးကြည့်နေ။ Okay ။အဲ့တော့ကျွန်တော်တို့ ROG 3ကိုကျွန်တော်တို့တမတ်တော့ကျွန်တော်စပြီးပေးလိုက်ချင်ပါတယ်။ဟုတ်ကဲ့ပါ။ Okay ။ Okay ဒုတိယတစ်ခုအနေနဲ့ကျွန်တော်တို့ဒါစီ hardware ဘိုင်းနေ performance ဘိုင်းနေမှာဒီ hardware ဘိုင်းနေကျွန်တော်သုံးတဲ့ SoC ရဟုတ်ပါပြီပေါ့နော်ဒီ SoC ကောင်းပြီးတော့မှသူတို့ handle လုပ်နေတဲ့ဒီ software တွေဒီ gaming engine တွေမကောင်းဆိုရင်ကျွန်တော်တို့ဒီ full end ဖြစ်တဲ့ gaming experience ပေါ့နော်ကျွန်တော်မရနိုင်ဘူးဟုတ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီတမတ်စရတာကိုကောင်းအနေမှာအဲ့ဘိုင်းနဲ့စပြီးဆွေးနွေးပေါ့ကိုကောင်းရဲ့ဒီ ROG 3မှာဘယ်လို software တွေဘလို gaming engine တွေကျွန်တော်အသုံးပြုထားရလေဗျ Yes ဟုတ်ပြီကျွန်တော်ဒီ ROG 3မှာတော့ဘယ် gaming engine ကိုသုံးထားလဲဆိုတာတော့ officially လို့ announce လုပ်ထားကျွန်တော်မရှိဘူးပေါ့နော်ဆိုတော့ဒါပေမဲ့ gaming engine ဆိုတာကိုပြောသလိုပဲတကယ်တော့လိုအပ်ပါတယ်ဒါပေမဲ့ဒီမှာတော့ announce လုပ်ထားပါကျွန်တော် gaming engine လို့ပြောရတယ်မှာပြောရင်တော့ကျွန်တော်တို့ဒီ market stand တခုလို့ပဲကျွန်တော်မြင်တာပေါ့နော်
တော့ကျွန်တော်တို့ဒီ gaming phone မဟုတ်တဲ့ကျွန်တော်တို့ဒီ Honor တွေပါတယ်တော့မှသူကဘာပါလဲဆိုတော့game tower engine ဆိုပြီးပါတယ်ပေါ့နော် game tower engine ပါတယ်ဆိုတော့တကယ်စောင့်ကြည့်တဲ့အနေထားမှာကဘာမှအတီပေါ်မှာတအားကြီးပေါ့နော်ဟိုတအားကြီးတွားပြီးတော့မှပြောမှလို့ရှိရင် effect ဖြစ်တာမျိုးတွားပြီးတော့မှမတွေ့ရအောင်ဆိုတော့ပြီးလို့ရှိရင်ကျွန်တော် ROG 3ဆိုတာလည်းပြီးရဲ့သူ generation 1 2ထဲရှိခဲ့ပြီးဆိုတော့30မြောက်ပေါ့နော်ဒါမျိုးဆက်30မြောက်ဆိုတဲ့အနေထားမှာထည့်ထားတဲ့ gaming engine ကတော့လုံးဝကိုတာဘောချောင်မှာမဟုတ်တော့တေးကြတယ်တကယ်စောင့်ကြည့်တဲ့အနေထားမှာလည်းလုံးဝကို fluent ဖြစ်တာကိုတွေ့ရတာပေါ့ဒီ gaming engine ကပါတော့ပါတယ်ပါပါလဲဆိုတော့မကြညာထားတာပြောချင်တာပါနာမည်မနာမည်မတက်တာပေါ့အကိုရကျွန်တော်နေတယ် gaming engine လို့နာမည်မတက်ထားဘူးအထဲမှာတော့သူရဲ့ဒီ game software ဆိုလို့ရှိရင်တော့သူမှာ Amari Crack ဆိုတဲ့ software လေးပါမယ်ပြီးလို့ရှိရင်ဒီ Xbox ကို enable လုပ်ပေးမယ်ဆိုလို့ရှိရင်တော့လုံအောင်ကို fully gaming experience ကို share ရတာပေါ့ဒီဘက်ကတော့တိုင်းလို့ထင်ပါတယ်ကျွန်တော်အဲ့တော့ကျွန်တော်ဒီ Bloodshed 3S နေနဲ့ကျွန်တော်ပါပြန်ကျွန်တော်ငင်းချင်တယ်ဗျငင်းချင်တယ်ဆိုတော့မေးချင်တာတစ်ခုကလေဒီလုံအောင်ကတော့ gaming phone ကိုပတ်ပတ်ဆက်ဆက်ထုတ်တဲ့ company ဖြစ်ပြီးတော့ဘာလို့သူရဲ့ gaming engine ကိုထပ်ပြီးမွေးမဆက်တာလဲရှင်းရှင်းလေးပါခုနကျွန်တော်ပြောသလိုပဲ marketing dance အရာထည့်လို့ရတာပဲ nuclear weapon တွေပါသိရမလား ultimate ultra weapon တွေပါကျွန်တော်တို့ထည့်လို့ရတာပေါ့နော်ဆိုတော့ဒီမှာလေတို့တို့ဒီ Bloodshed 3S မှာဆိုတော့ထည့်ထားတာရှိရယ်ဗါလေနေပါအောင် solar solar engine ဟုတ်လားနော် solar engine နော် dance solar engine dance solar ပြည့်စုံပြောတာနော် solar engine ဆိုတော့ solar engine ဆိုတဲ့တဘောကဗါလေဆိုတော့ပူမှာပေါ့နော်တို့တို့လေးအကူက solar engine တို့ပေးလိုက်တာ ਨੇ ပူတယ်လို့အကူကဘာသူပြောတာနာမည်ကြည့်ပြီးပြောတော့ marketing dance ကိုပြောတာဗာ solar engine ကျွန်တော်မြင်မှမမြင်ရအကူသုံးကြည့်ပြီးပြီလား solar engine သုံးပြီးသားပြီဟာအတဲဝင်နှစ်နှစ်ချစ်ချစ်ကိုသုံးပြီးသားပြီလားဒါနှိုက်ပြီးတော့ချုပ်ပြီးတော့သုံးတာကျွန်တော်မှပြောမယ်ဆိုရင် engine နှစ်ခုပါတယ်ဗျ Bloodshed gaming engine နဲ့ dance solar gaming engine နှစ်မျိုးပါတယ်ဆိုတော့ကျွန်တော်စောကြည့်တဲ့အနေထားတွေမှာလုံးဝသူ့ရဲ့ engine ကစပုတ်လုံးဝကောင်းကောင်းကြီးပြီးတယ်။နောက်တစ်ချက်ကဘာလဲဆိုတော့ Tencent နဲ့တွဲပြီးထုတ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်က Tencent ကထုတ်တဲ့ game တွေဆိုရင်သူ့ရဲ့ Tencent Solar Engine ကလုံးဝ supporting ပြီးတယ်။ဟုတ်လားအခုပြောတယ်ပူတယ်ဆိုတဲ့အချက်ကတော့ဒါကတော့အဲ engine နဲ့မဆိုင်ဘူးလို့ကျွန်တော်ထင်တာပဲနော်။ဟုတ်ပါပြီ။ Okay ဒါအဓိကတော့သူ Solar Engine ပါတယ်ပေါ့ဗျာ။ဒီမှာတော့အဲ့လိုမျိုး marketing dance တွေပါတယ် AUG3 ကနေ professional sound သွားရဆိုတော့မထည့်တော့ဘူးပေါ့နော်။ထားပါ။အဲ့တော့နာမည်လေးတစ်ခုပါတယ်ဆိုတော့လေengine နှလုံးပို့ပါတဲ့ engine နှလုံးပို့ပါတဲ့ Bloodshed 3S ကိုကျွန်တော်မှတ်ပေးရမှာဖြစ်ပါတယ်။ဟုတ်တော့ပါနေတော့။ Okay မနိုင်တာမနိုင်တာပဲကွာအဲ့ဒါလက်ခံလိုက်ပါ။ Okay အားလုံးကတယောက်တစ်မှတ်ရနေရဆိုတော့နော်ကျွန်တော်ဆက်ပြီးတော့မှာပဲဘယ်သူတွေနိုင်မလဲဆိုတော့ဆက်ပြီးကျွန်တော်ညှင်းခုန်ကြရအောင်ပေါ့နော်။ Okay နောက်ချက်နေနဲ့ကျွန်တော်တို့ဒီ gaming phone တွေမှာဒီ cooling system ပေါ့နော်။ဟုတ်လားကျွန်တော်တို့ gaming phone ရဲ့အဓိကတက်ဖြတ်တဲ့ cooling system ကြောင့်ကျွန်တော်ဆက်ပြောရအောင်။ဟုတ်ကဲ့ပါကွာ။ကျွန်တော် cooling system တော့အကိုခဏက Bloodshed 3S ကသူကတမန်ရသွားတာဆိုတော့ 3S ကပဲစပြောလိုက်အောင်ပေါ့နော်ဒီတစ်ခါတော့ chance ပေးလိုက်ပါနော်ဟုတ်ကဲ့ပါအဲ့ဆိုရင်တော့ကျွန်တော်ကနေစပြီးတော့ပြောလိုက်ပါမယ်နော်ပြောမယ်ဆိုရင်တော့ဒီ Bloodshed 3S မှာဘလို့ cooling system ထည့်ပေးထားလို့ဆိုသူတို့အနောက်ဆုံးကျွန်တော်ပြောမထားဘူးဗျဒါပေမဲ့လည်းကျွန်တော် PUBG Mobile လို့ Call of Duty လို့စော့ကြည့်တဲ့အနေထားမှာ graphic ကိုအမြင့်ဆုံးတင်စော်တယ်နောက်တစ်ခါဒီ frame rate ဒီအမြင့်ဆုံးတင်စော်တယ်တော့တအားကြီးပူလာတာမျိုးလည်းမကြုံတာပေါ့နော်ပူလာဆိုလည်းခဏလေးနဲ့အေးသွားတယ်ဆိုတော့အဲ့ဒီအနေထားမှာထပ်ပြောချင်တာတစ်ခုကဘာလဲဆိုတော့ cooling system ဘာယူမဲ့လေသူကထုတ်ထားတယ်ကျွန်တော်တို့ Bloodshed cooler fan blue လေးရှိနေတာပဲအဲ့ဒါ cooling engine ထည့်ကြောင်ညာဘူးမလို့ဘူးတို့ကျွန်တော်ထင်တာပေါ့နော်ဒါပေါ့နော်ခဏကကျွန်တော်ပြောသလိုဆိုလို့ရှိရင်ကိုခဏကဒီ gaming engine လိုပဲပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူက Bloodshed 3S ကလည်းဒီ cooling system ကိုထည့်မပြောထားဘူးပေါ့နော်အဲ့ဒီမှာတော့ဒါ marketing dance mode တော့ ROG 3D ဒီ cooling system ကိုတော့အမှန်ကန်ထုတ်ထားပြီဆိုတော့ပြီးခဲ့တဲ့ generation ROG 2 နဲ့ပဲရှင်းလိုက်ဆိုတော့ heatsink ကသူ့ရဲ့ heatsink က6ဆတောင်ပိုကြီးသွားတယ်ဆိုတော့ဒီ heat ဒီပူပြီးပူပြီးလို့ချင်းဒီ heat dispensing ပေါ့နော်ပူပြီးတော့မှဒီအပူပြန်ပျောက်သွားတဲ့နှုံးကလည်းအယမ်းမြန်အထဲမှာသူတို့တခါလေးကိုထည့်ထားပြီးတာပေါ့နော်ပြီးလို့ရှိရင်ဒီသူ့ရဲ့ game evolve engine 3ပေါ့ဆိုတော့ game evolve good 3ပေါ့နော် game good 3ဆိုတော့ဒီကောင်လေးကလည်းတော်တော်လေးအလုံးလေးဆိုကြမလို့အဆင်ပြေတယ် game ကစော့နေတဲ့အချိန်မှာအရင်ပူမလာဘူးများသိလဲမလားဟို Bloodshed 3S ကိုပြောရမယ်ဆိုလို့ရှိရင်တော့ Bloodshed 3S လည်းပူလာတယ်လို့မပြောပါဘူးအေးလေးပဲကန်ရနွဲ့နွဲ့လေးပေါ့လက်ထဲမှာခဏပြောသလိုဖန်မိုရာတက်ပြီးတော့မှ cooling system ရကြီးသလိုရှိရင်ကျွန်တော်ပြောမယ်အခုလက်ရှိထွက်သမျှဖုန်းတွေအကုန်လုံးမှ cooling system ပါတယ်လို့ပြောလို့ရပါတော့ပြောမယ်ဆိုရင် cooling system ပါတယ်ခဏအခုပြောခဲ့သလိုပဲပေါ့နာမည်ထပ်ပြီးမိတ်ဆက်မထားခဏကြောင့်ခဏတော့တမတ်ကိုယူသွားတာနာမည်လေးတက်ထည့်လိုက်တာအနေနဲ့တမတ်ရတာဒါတော့မှ solar engine ဆိုတာမြင်ရတာမဟုတ်ဘူးအခု cooling system ဆိုတာကျွန်တော်ဖြုတ်တဲ့အချိန်မှာမြင်ရတယ်တေချာမှ Bloodshed 3S လည်းကျွန်တော်တည့်ကြိုင်ဖြုတ်ဦးမှာပဲဆိုတော့အဲ့မှာရှင်ကြည့်တော့ဖြေရပုံမှာပါပါပါဦးစားချို့တော့ဖြုတ်ကြည့်ရင်ဖြုတ်ကြည့်မှာပဲတိမှာဘသူကပူတာလဲဆိုတော့တိမှာပေါ့ကွာလက်ရှိကတော့နာမည်အရဆိုရင်တော့အကူကဒီ cooling system ပါလို့အကူကိုကျွန်တော်ကဒါကျွန်တော်အရှုံးပေးလိုက်မှာပေါ့နော်ဟုတ်ပါဒီ cooling system ကတော့ဖုန်းတစ်လုံးမှာအရင်ရေးကြည့်ပါရဲ့ gaming phone gaming phone တိုင်းမှာပေါ့နော်ဘာကြောင့်ဆိုတော့ကျွန်တော်က gaming နေရန်ဆော်ရင်ဒီ set တွေကပူမှာပဲအကူရဲ့ဆိုရင်ဒီ cooling system ဒီကြာအပူပြန်ရှင်းချဖို့အတွက်ကိုကျွန်တော်ကမဖြစ်မရှိမဖြစ်ကိုကျွန်တော်အရေးပါတဲ့ဒီ system တစ်ခုပေါ့နော်ဟုတ်တယ်အဲဒီ system မပါဘူးဆိုရင်တော့ကျွန်တော်တို့အပြင်ကနေလာဖိုင်းနေကိုကျွန်တော်ရုပ်စုပန်းစုတက်ပြီးတော့မှကျွန်တော်တို့တုံးရမှာပေါ့နော်ဟုတ်ပါအဲ့တချက်တော့ရှိမှာပေါ့နော်ဟုတ်ကဲ့အဲ့တော့ cooling system ပါတဲ့ကျွန်တော်တို့ ROG 3 ကိုပဲကျွန်တော်တို့အမှတ်ပေးရမှာပေါ့နော်ဟုတ်ကဲ့ပါ
အဲ့ဆိုကျွန်တော်တို့ကအခုဆိုရင်နမတ်တမတ်ကြံသေးတဲ့အခုဆက်ပြီးတော့မှအမှတ်ကြီးဖြတ်ဖို့ဖြတ်ဖို့အများကြီးကြံပါသေးတယ်ကိုဒါအောက်ပေးထားတာအမှတ်တာနေပေါ့နော်အချိုးပေးထားသေးတာကိုโอเคနောက်ချက်ကကျွန်တော်တို့ဟာဒီ gaming phone အတွက်ကိုဒီ gaming audience future တွေကလည်းကျွန်တော်တို့ထည့်ပြီးတော့မှအမှတ်ပေးရမယ်ကျက်ဒီအချက်မှာပါတယ်ကျွန်တော်တို့ဘာဆက်လုပ်နေတဲ့ဒီ ROG 3နဲ့ Blackshot မှာ Gaming Audience Future တွေကဘယ်လောက်ထိပေါ်ပေါ်များပါလဲဆိုတော့ကျွန်တော်တို့ချက်ကြည့်လိုက်အောင်နော်ကိုပူးစံတိုင်းကျွန်တော်တို့ရှုံးသွားတဲ့ကိုပူးစံတိုင်းကျွန်တော်စာယူရပေးရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါကြီးပြောမယ်ဆိုရင်တော့ဒီကျွန်တော်ဖုန်းမှာပါတဲ့ Pressure Sensor ပေါ့နော် Pressure Sensitive 4.0 ရဲ့နောက်တစ်ခါဒီ Somato Sensory Sensor အဲ့လိုပြောတဲ့ Sensor ရဲ့နောက်တစ်ချက်က Voice Control ရဲ့ Feature 3ခုပါတယ်ဗျဆိုတော့ ROG 3မှာလည်းမပေါင်းဘူးပါတယ်သူကပါပါလဲဆိုတော့ဒီชูราทริกเกอร์เพรสเชอร์เซนเซอร์นี่ပါတယ်ဗောနော်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့တယောက်နဲ့တယောက်နဲ့အကြိုက်မတူတဲ့ခါကျတော့အဲ့ pressure အပေါ်ကဒီ shoulder button pressure sensor တစ်ခုကိုကျွန်တော်ကတော့ဒါလဲဆိုတော့ဒီ touch pressure sensor ရဲ့ဒီ 4.0 ပို့ပြီးကြိုက်တယ်ကျွန်တော် twin line နဲ့ရုပ်တရက်နှိပ်လိုက်တာမျိုးတွေနောက်တစ်ခါ tip လုပ်လိုက်တာမျိုးတွေ motion တွေတောင်းရတာပြီးတော့ရင် voice control နဲ့တောင်းရတာအဲ့ဒါတွေပို့ပြီးတော့ကျွန်တော်ကသဘောကျတယ်ဒါကအကြိုက်တယောက်နဲ့တယောက်နဲ့တူမှာမဟုတ်တဲ့ခါကျတော့အာကိုပဲဆုံးဖြတ်ပြီးပါအဲ့ဒါbless ROG 3ကဘာမှတော့ငါပြောရသေးမပြောနဲ့တော့ဗောအကိုပဲဆုံးဖြတ်ပြီးပါဆိုတော့ແລະပြောမယ်ດາອອກຈີຕີ້ຫຍາເນາະແລະပြောແລະပြောຈິຊິຫນາຍມາລະຄືຫນາຍມາລະໂຍຈີບາບາເລໂອນາມເລີຍຊູມາເຊຕຣີໂຊລະບາບລູລູຊູມາໂຕເຊນຊຣີອໍຊູມາໂຕເຊນຊຣີເຊນຊາອັນນາມເລີຍຈາຫູຈາຫູຫຍາລະມາຈາຫູພັດລະບໍ່ໂຕກະດີກောက်ຫນາຍລະບໍ່ຖ້າມາເຊນຊາບໍ່ເນາະຖ້າມາຟີຊາດີບາເລີຍບໍ່ເນາະອຍາຫາຍບໍ່ເນາະເຈົ້າຕີ້ຫຍາດາເຈົ້າເລີຍສ້າງຈີບູວ່າດີລູດີບາສົ່ງລະດີລູດີລູດີລູດີຫູກ້ານຫູສົ່ງຫຍາโอ้สนารีอ้ายปาတော့ဟိုမပါတဲ့ဆိုင်တော့ပါတယ်ပေါ့နော်ပြောလို့ရဒါပေမဲ့တခုရှိတာကအဲ့ဒီ function တွေအကုန်လုံးကိုကျွန်တော်တို့ fully အသုံးချဖို့အတွက်ကကျွန်တော်3ဟာတလောက်က China phone number လို့တယ်တေယူ phone number ရှိမှအဲ့ဒီ feature တွေကဖွင့်လို့ရတယ်အဲ့တော့ကျွန်တော်ဒီမြန်မာနိုင်ငံမှာဒါဒီ function ဒီ feature ကျွန်တော်တုံးလို့မရ WeChat ရှိ WeChat account ရှိရင်တော့ကျွန်တော်စမ်းကြည့်ရဖွင့်လို့မရအဲ့တော့ China phone number နဲ့သူက activate လုပ်ရတဲ့တဘောမျိုးပေါ့နော်ဒီ blush account ဖွင့်ရတာပေါ့ဆိုတော့ဟိုမပါလာလားဆိုတော့ပါလာတော့ကောင်းပြီမယ်အခုဒီ globally ကိုဒီကောင်ကပြောင်းနေတဲ့အချိန်မှာမှာဒီ function ကိုဘာလို့ China phone နဲ့ပိတ်ထားသေးလဲပေါ့ဟိုဒီမှာကျတော့အဆင်မပြေတော့ကျွန်တော် ROG 3မှာကလိုအပ်တဲ့ feature အကုန်ပါလဲ Airtrack ကအစအကုန်မိုက်တယ် Airtrack ကဘာဖြစ်လို့ရှိရင်ဒီမှာသူတို့ရှိရင်ဒီမှာ function ပါလဲခုနပြောတဲ့ဒီ sensor တွေပေါ့နော်ဒီလို resolution sensor တွေပါလဲကျွန်တော်မှပါပြီးသားပဲတခုပြပါလားဒီ function တော့ပါပြီဆိုမှတော့ကျွန်တော်ပြောတာကကျန်တဲ့ခုလုံကိုဒီလိုတွေကထည့်မြရတဲ့အကြောင်းမှမရှိရအောင်မလို့လို့မထည့်ရအောင်ပြလို့ရှိရင်စဉ်းစားကြည့်ကျွန်တော် P ပတ်ကြည့်ဆိုတဲ့အချိန်မှာတစ်ချက်ကျွန်တော် viewer တစ်ချက်စဉ်းစားကြည့်ပါတော့ကျွန်တော်ပတ်ကြည့်ဆိုတဲ့အချိန်မှာတခုခုပြစ်တော့မယ်ဆိုဒီလိုလေးပဲလို့ဆိုပြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ aim site ကဘယ်လိုဖြစ်သွားမလဲ gyro ဒါဖွင့်ဆော့မယ်ဆိုလို့ရှိရင်နော်ဟိုပုံဖြစ်သွားမဲ့ခါကကျွန်တော်ဆိုလို့ရှိရင်ကော့ကူတော့စတော့ငမန်းဆိုပြီးတော့ပြစ်တာပေါ့နော်ပြီးကြမှာတကယ်လေးရန်လူရှိလေရောက်ရွှေငါးပြင်းပြင်းနေမှာဟာအဲ့ဒါတော့နည်းနည်းများသွားရင်တော့ဆိုတော့ fashion 6ခုလုံးပါတယ်ဆိုပေမဲ့လည်းကျွန်တော်6ခုလုံးသုံးချင်မှာသုံးမှာပေါ့နှစ်ခုပဲသုံးမှာပေါ့ဟိုက flip back 1နဲ့ flip forward 2ခုပဲသုံးမှာပေါ့အဲ့ဒါသုံးလို့ရတယ်လေကိုဟုတ်ပါတယ်အဲ့ function ကိုသုံးဖို့အတွက်ကိုပဲ China phone number ရှိမှရမှာလို့မဟုတ်ဘူးလားကျွန်တော်ပြောတာက global နောက်မှာဝင်လာတယ်ဆိုရင်ဘယ်လိုလုပ်မလဲလို့ကျွန်တော်ပြောတာရွှေငါးလေးစိတ်ဆိုးသွားတယ်တဘောတော့ကြားမိပါတယ်ငမန်းနေရွှေငါးဖြစ်ရတယ်ပေါ့အဲ့ဒါအဲ့ဒါသူ့မခံနဲ့မခံဘူးကိုအဲ့ဒါသူ့မြင်နေကျွန်တော်ပြောတာဒါက China လုံးပြောတာ global လုံးဆိုဘယ်လိုလာမလဲ global လာမှာလား blush ကဘယ်တော့လာလို့ရောမလာဘူးလို့ပြောနိုင်လို့လားမလာဘူးလို့ပြောနိုင်လို့လားဒီနောက်ပါရှင်းမှာမျိုးဆက်က30ရှိနေပြီအဲ့ဒါရှင်နာတောင်းဆောင်လုံးလည်းထွက်လာပြီ။တကောင်းမှ global ထွက်မလာအောင်။အခုတော့ China တွေယူ။တက်တရှင်ပြီးရင်အခုနဲ့ one man one ရှင်ဆိုတော့လာလေးကြာပြန်ကြာ။ Okay ကျွန်တော်တို့လက်ရှိဒီ function မှာတော့เนาะကျွန်တော်တို့ပြောမယ်ဆိုရင် future အနေနဲ့ဒီ function အနေနဲ့စုံနေ။ဟလာဒါပေမဲ့လည်းတုံးရတာတော့တစ်ပိုင်းပေါ့เนาะ။ဟလာနောက်ပြီးတော့ကျွန်တော်ဒီ8 tracker ကလည်းကျွန်တော် 2.0 ကလည်းအရင်ချင်းနေပေါ့။အဲ့တော့ကျွန်တော်ဒီဘိုင်းမှာတော့ကျွန်တော်တမတ်စီတော့ကျွန်တော်ပေးပါမယ်เนาะတည်ပေါ့เนาะတည်ပေါ့เนาะကိုပုဇဏန်ကိုလည်းကျွန်တော်တို့ဘုံအပြတ်တည်ကြီးဖြစ်တော့မှာဆိုတော့ကျွန်တော်တည်ပေါ့ဟုတ်ညပါတယ်โอเคโอเคเนาะလက်ခံပါဘောတူတယ်ဘောတူတယ်ဘောတူပါရှင်ငါလေးဆိုတော့ချက်စရာလေးတူပါဟုတ်ပြီပြချက်မှာတွေ့ကြတော့အဲကျွန်တော်တို့နောက်တစ်ချက်ပေါ့เนาะဒီ performance ဘိုင်းนี่ကျွန်တော်ညင်းမြွားကြီးဆိုတော့ကျွန်တော် game ဆော့တဲ့ခါမှာကျွန်တော် phone သုံးတဲ့ခါမှာကျွန်တော်ဒီ display ဘိုင်းပေါ့เนาะကျွန်တော်ကြည့်ရတဲ့ဘိုင်းนี่မှာကျွန်တော်တို့ဟာနောက်တစ်ချက်ကကျွန်တော်ဒီ smooth ဖြစ်ရလားပေါ့နောက်ပြီးတော့ကျွန်တော်အခု trend ဖြစ်နေတဲ့ဟာကျွန်တော်ဒီ height ဒီ referral range မှာလည်းကျွန်တော်ဘယ်လောက်ထိ support ပေးထားလဲအခုကိုပိုးစံတိုင်းဆွေးနွေးပြပြဖြစ်တဲ့အတွက်ကျွန်တော်တို့ကိုကောင်းဘက်ကနေစပြီးတော့ပြန်ပြီးဆွေးနွေးပြပါအောင်ဗျဟုတ်ကဲ့ဒါလည်းရှိမှာတော့ဒီ gaming ပေါ့เนาะ gaming e-sport level မှာဆိုလို့ရှိရင်တော့လက်ရှိ ROG ကဘယ်လောက်ထိမြင့်ထားလဲဆိုတော့144Hz မြင့်ထားလဲဆိုတာဒါပြောရင်အလုံးနဲ့တည်တာပေါ့နော်ဆိုတော့144Hz မှာကိုဒီမှာထပ်ပြီးတော့မြင့်မယ်ဆိုလို့ရှိရင်ဟိုကျွန်တော်ဟိုတစ်ခေါက်ဆန်းလို့ဆိုရှိရင်ဒီ180လောက်ထိသူကမြင့်လို့ရတယ်ဒါတော့ထားပါဟို overclock တာပေါ့နော်ဆိုတော့ဒါ display ဘက်မှာဆိုလို့ရှိရင် 144Hz မြင့် 6.59 inches နဲ့တော့ပြလို့ရှိရင်အဓိကက color ကသူကဘယ်လောက်ပါလဲဆိုတော့ 1 billion ထိပါထပ် response လည်း190ဆိုတော့ဒါတော်တော်လေးကျန်နေကျွန်တော်ဆော့ကြည့်ရတဲ့ experience ကတော့ကျွန်တော် blush 3 ရဲ့ဆိုကျွန်တော်စမ်းကြည့်ဘူးလေဒီထက်ဆိုင်လို့ရှိရင်ကျွန်တော်တော့ ROG 3 ရအများကြီးတားတယ်ခ
ကျွန်တော်ကတော့ပြောမယ်ဆိုရင် Sakura Refresh က 1D Hash ပဲပါတယ် AMOLED ပဲ 1 million တော့မပါဘူးပြဒါပေမဲ့လည်းပေါ့နော်ကျွန်တော် gain တွေကိုတောက်လျှောက်ဆန်းစောကြည့်တဲ့အနေထားမှာကဘယ် gain က 140 ဘယ် speed ထားလို့လဲပေါ့နော်အခုလည်းသိနေလားပဲလက်ရှိမှာက 90 Hash တောင်မှအနိုင်နိုင်ဖြစ်နေတဲ့ gain တွေ 120 Hash ဆိုတာ way ဆိုတော့ Fortnite တို့ဥမာ stand တော့ဒါလောက်ပဲရှိတာပေါ့အဲ့ဒါမှ तू ကရှာရှည်ပြီးတော့ 140 Hash ထည့်ထားတာဘယ် gain ရှိသလိုလဲပေါ့โอ้ဖြစ်နေလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုနဲ့ဒီကင်မရာနှလုံးနဲ့ဒီဖုန်းနှလုံးကိုတည်ရိုက်ပြီးတော့မှ smooth ဖြစ်မှဖြစ်ပုတ်ကြည့်ပါလား120 Hz ကိုထားလိုက်မယ် 120 Hz ကိုထားလိုက်မယ်ဆိုတော့ဘင်ဟာ smooth ဖြစ်လဲဆိုတော့အတိတာကြီးပါရွှေငါလေးอ่ะဟော blush ရယ်ဟုတ် support ပေးမထားတော့လေဒီ 120 Hz နဲ့ 144 ကကွာတယ်လို့ပြောချင်တာပေါ့လုံးဝကွာတာဗျဒါကတော့သိကြတယ်ဒီ refresh rate ကကွာတာ screen refresh rate ကကွာလက်ရှိအချိန်မှာတော့ကျွန်တော်အနေနဲ့ကတော့ 140 Hz ဆိုတာဒါမလို့လို့ကျွန်တော်မြင်းကိုမြင်တယ်120 Hz လောက်လားလို့လို့လားတကယ်လို့လို့လားအခုအနေနဲ့လို့လားဘယ်လိုမြင်စောင့်ကြည့်လိုက်ကျွန်တော်ပြောတာ 144 Hz ကိုကင်ပြီးတော့လို့ရှိရင် 120 Hz ဆိုတာကျွန်တော်တို့ကလက်ရှိအဆင်မပြေတော့ကျွန်တော် ROG 2ကင်တယ် ROG 2ကလည်း 120 ပဲကျွန်တော်လက်ရှိ ROG 3ကိုပြောင်းကင်တယ်ဆိုတော့ 144 Hz နဲ့ကျွန်တော်စမ်းသုံးကြည့်တဲ့အနေထားမှာ 120 Hz ကြီးလုံးဝကိုကွာခြားသွားတာဖြစ်တယ်ကျွန်တော်ဘာကြောင့်ကျွန်တော် 120 နဲ့ 144 Hz ကိုဒါ blush တင်တော့မဟုတ်ဘူးကျွန်တော်ကိုယ်တိုင်ကလည်းအရင်တော့ ROG 2ကနေ3ကိုတက်ရှိချိန်ထားနေတာမှာဒီ experience ကတကယ်ကိုကွာခြားနေတော့တွေ့ရကျွန်တော်နေနေတော့မလို့ပြ 120 Hz ဆိုရင်ကိုဂိမ်းနေရလုံလောက်ပြီလို့ကျွန်တော်ယုံကြည်တယ်။လက်ရှိအနေအထားဆိုတော့ 140 Hz support ပေးဖို့တော့နောက်ထပ်တစ်နှစ်နဲ့သုံးနှစ်ဘယ်နှစ်လောက်ထပ်ဆောင်မှာလဲ။လာဆောင်ကြတော့လာမယ်။အဲ့လိုလာတဲ့အချိန်ဆိုဒီဖုန်းကြီးကအနေဖြစ်ကုန်ပြီလေ။ No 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 ။ဘာလို့လဲဆိုတော့ 144 Hz ကို supporting ဆိုရယ်ပြရတဲ့ဂိမ်းကြောင့်မှ 140 Hz ကိုအပြည့်အဝဆောက်လို့ရမှာမဟုတ်ဘူး။ပြောမလို့လို့ရှိရင်တော့ကျွန်တော် PUBG မှာဆိုရှင်အရန်တည်တာလေ refresh rate ကများတဲ့ကောင်နဲ့နည်းတဲ့ကောင်ဆိုများတဲ့ကောင်ဒီအားသာစမြဲဆိုတော့ဒါတည်ကြတယ်။ဒါတော့လက်ခံရမယ်ချက်တော့ပါပဲ။အဲ့တော့လက်ခံလိုက်ပါတယ်ကိုလက်ခံပါတယ်။ခြေချင်းနဲ့ကြီးလက်ခံပါတယ်။ Okay ဒီချက်မှာတော့ကျွန်တော်တို့ ROG 3ရတော့အပြတ်တက်ကိုကျွန်တော်တို့အမှန်ရရှိတော့ပါတယ်ဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ ROG 3ရ limit ငမန်းလေးရရှိပြီ။ငမန်းငမန်းငမန်းတော့လုပ်ပါ။ရှိကငမန်းဖန်လေးရတက်လိမ့်နော်ကျွန်တော်တို့ငမန်းလေးရတော့ကျွန်တော်တို့ကနမတ်ရရှိနေပါတယ်။ Okay နောက်ချက်ကကျွန်တော်တို့ဒီအာဟို display ဘိုင်းပြီးတော့ပြီဆိုရင် audio ဘိုင်းပေါ့နော် audio ဘိုင်းပေါ့ကျွန်တော် gaming ဆော့တဲ့အချိန်မှာဖြစ်တဲ့ gaming ဆော့တဲ့အချိန်မှာကျွန်တော်တို့နားထောင်မှုဒီခြေတံတွေအလားကျွန်တော်တို့ဟလားအတန်ဒီကြီးလေးနားထောင်မှုတော့ကိုကျွန်တော် speaker တွေနောက်ပြီးတော့ G255 jack ပေးမှာပေါ့နော်ဒါတွေအရေးကြီးပါတယ်ပေါ့နော်အဲ့အချက်နဲ့ပတ်သက်ပြီးတော့မှရှုံးသွားတဲ့ကိုဖွင့်စံနိုင်ဘက်ကစပြီးတော့မှဆွေးနွေးပြပါအောင်ဟုတ်ကျွန်တော်မင်းစရာတစ်ခုရှိရလေအခုဖုန်းမှာလေ 3mm headphone jack ပါလားအဲမပါဘူးဗျကျွန်တော် dual speaker နဲ့ဗျအဲ sound system က DDSH တွေပေါ့နော်အဲ sound engine ကတော့ဟုတ်အဲ့ဆိုရင်အခုကဖုန်း gain ဆော့ရင်အခုကငချက်မသုံးမနဲ့ဒီတိုင်းကြီး plane ကြီးဆော့ရလားအာငချက်သုံးဖို့အတွက်ကိုသူကဒီ 3.5mm converter လေးပါတယ်ဗျဟုတ်အခုရ gaming phone ဖြစ်ပြီးတော့ 3.5mm headphone jack ထည့်မပြီးတော့ဘလို့မှကိုခံစားလို့မရတာတကယ် gaming experience ရတဲ့ငချက်တွေဆိုတာကဒီ 3.5mm headphone jack နဲ့တွဲသုံးတဲ့ gaming ငချက်တွေမှာပဲလုံးဝ gaming experience ရတာဒါအခုလည်းအတူတူဖြစ်မှာအခုအရင်တုန်းက ROG 2မှာတော့ကအခုကျွန်တော်အခုတိုက်စီနေကြလေးငါးဘူးတယ် TWS နေကြလေးကျွန်တော်ငါးဘူးတယ်ပြောတာပါငါ 3mm headphone jack နဲ့ဒီနားအုပ်တဲ့နေကြကလွဲလို့တခြားနေကြတွေမှာအဆင်မပြေဘူးလို့အခုပြောဘူးတယ်အဲ့တော့အခုကြာမှာ ROG 3ကြာမှာအဲ့လိုပြောတာဒါအခုမဖြစ်သင့်ဘူးကျွန်တော်မှာဒီမှာ 3mm headphone jack ပါတယ်ကိုရကြည့်ရဒီမှာဒီမှာကိုဒီမှာကြည့်စမ်းလေးလဲကောင်းလေးမှာသူက 3mm လေးသူ့မှာမပါတော့ဘူးအဲ့အဆင်ပြေတယ်ကိုရအဲ့ဒါလူကွန်ပျူတာနဲ့တွဲပြီးတော့မှအဲ့ app ဒီ jack နဲ့တွဲသုံးတော့အဲ့ဒီရဲ့ဒီ quality ကအပြည့်ဝမရဘူး။အပြည့်ဝမရဘူး။သူကဂျာထဲမှာ dux ဖြစ်တဲ့အပိုင်းလေးတွေပါသေးတယ်လေ။လို့ချက်တာတော့ joe loose ဖြစ်ရင်တော့ဖြစ်မှာပေါ့နော်။ကျွန်တော်တုံးကြီးအနေထားမှာတော့ဒီ converter သုံးရတာတခုတော့ negative သွားတော့ပေါ့။အဲပြောမလို့လို့ရှင်တော့ driver headphone jack သုံးချင်ကျွန်တော်ဒီ converter ကြီးကပါလာမှာကျွန်တော်မေးခဲ့တယ်ဆိုရှင်အဆင်မပြေတော့တဲ့အနေထားမျိုးရှိတာပေါ့။ဒါတော့မှန်ပါတယ်။ဒီ blush မှာတော့သူက driver headphone jack ကိုသူ့အနေနဲ့ body မှာကိုထည့်ထားပြီးတာဆိုတော့အဆင်ပြေ။ကျွန်တော်မှလည်းမပါဘူးလားတော့မဟုတ်ဘူး။သုံးချင်တယ်ဆိုရှင်ကျွန်တော်ဒီ edit cooler ပေါ့နော်။ဒီ edit cooler ကိုထည့်မယ်ဆိုလို့ရှင်တော့အဲ့မှာတော့သူကပါပြီးသားပဲ။ချိုးကြံခဲ့တယ်ဆိုရင်တော့ကျွန်တော်တို့300ခက်ခဲရှိနေတာပါဗျာဒီဂျွန်ကေရဲ့ပြဿနာပါเนาะโอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့ဘာလို့ကြောင့်ငမန်းလေးကိုကျွန်တော်တို့အမှတ်ပေးလိုက်ပါပြရမှာပါကျွန်တော်ပေးရမှာပါကျွန်တော်လည်းတကယ်ပြောမှလို့ရှိရင်ဟိုတချိန်ကဖြေငါလေးပေါ့ငမန်းလေးကိုကျွန်တော်လည်းကြိုက်ခဲ့ပါတယ်နည်းနည်းတော့များနေပြီလားချစ်ချင်းနဲ့ချစ်ရှုံပေးရပါโอเคငမန်းလေးရတမတ်ရပါပြီအဲ့တော့ကျွန်တော်တို့နောက်ချက်ကဘက်ထရီပိုင်းပါเนาะဒီဖုန်းတို့မှာဆိုရင်ဒီ gaming ဖုန်းတွေမှာဆိုရင်တော့အရေးကြီးတာတော့ဒီဘက်ထရီအားခံမှုပိုင်းနေနောက်ပြီးကျွန်တော်ဘက်ထရီအားတွင်းတဲ့အချိန်မှာကျွန်တော်မြန်ဆန်မှုပိုင်းနေရတော့ဒါတော့ဟိုဒီ gaming ဖုန်းတွေအတွက်ကျွန်တော်အရေးပါတယ်ခံကဏ္ဍတစ်ခုလို့ကျွန်တော်ထင်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုကိုကောင်းကဆွေးနွေးပါအောင်ဗျအော်ဒီတတိယညပြန်ပြောအောင်เนาะဟုတ်ကဲ့အော်ဒီတတိယညပြောမယ်ဆိုတော့ကျွန်တော်ကတော့6000mAh ဘက်ထရီပေါ့เนาะ6000mAh ဘက်ထရီကိုကျွန်တော်နေတဲ့ဒီ PUBG Rider gaming experience ကိုပြောလို့ရှင်တော့ဒီ PUBG ဆော့မယ်ဆိုလို့ရှင်တော့6နာရီတမို့9နာရီပတ်ဝန်းကျင်ကတော့ဒီလုံးဝကို high performance နေပေါ့เนาะလုံးဝတော့ရှောက်ကို non stop ကိုအပြင်းလို့ရတယ်
ဆိုတော့ပြီးလို့ရှိရင်အားကုန်သွားပြီလို့ရှိရင်ကျွန်တော်တို့ပြန်တွေးမယ်ဆိုလို့ရှိရင်လေဒီ66000ကိုပြန်တွေးနေနေထားမှာသူဒီနေ3 watt fast charging နဲ့ဆိုတော့ဒီတနားရီနဲ့45မိနစ်ဝင်းကျင်လောက်ကိုကျွန်တော်တို့ဒါတွေးမယ်ဆိုလို့ရှိရင်တနားရီနဲ့45မိနစ်ဒါ8နာရီလောက်တော့ချက်ဆုပ်ပြီးမှာအပြင်တနားရီ45နာရီတော့ကျွန်တော်နားပေါ့ဗျာပြောလို့ရှိရင်တော့ဒါ gaming ကြီးပဲတော့ချက် RAM တွေတွေအတွက်ကတော့ဟိုကျွန်တော် battery bank ကိုတော့လုံးဝကိုကျွန်တော်ကယုံကြည်မှုရှိတယ်ဒီနေရာမှာ fighting play with the battery ယုံကြည်မှုရှိရပေါ့နော်တဲ့ငမန်းလေးဖြစ်မလားငမန်းကြီးဖြစ်မလားဆိုတော့ငမန်းလေးကငမန်းဘက်ကပြောရအောင် battery bank နေတော့ကျွန်တော်ကတော့ပြောမယ်ဆိုရင်တော့အဲ့ဒီအနေထားမှာကျွန်တော်ကဒီရှုံးနေလို့ပြောလို့ရတယ်ဘာကြောင့်လဲကျွန်တော် battery က4829ဆိုတော့နည်းတယ်ဗျ gamer တယောက်အတွက်လေဒါပေမဲ့လည်းသူ့မှာပါတဲ့ 65W နဲ့အသုံးလိုက်တဲ့ခါကျတော့ battery ကို 100% ပြည့်ဖို့တော့က35မိနစ်ပဲကြာတာဟုတ်ကအဲ့ဒါကကျွန်တော် 35 မိနစ် 35 မိနစ်ပဲကွာ 945 မိနစ်စဉ်းစားကြည့်ကွာ35မိနစ်ထဲတော့အဲ့ဒါဆိုရင်ဆော့ပြီးတော့အပြန်သွင်းလိုက်ခဏပဲပြီးသွားမှာတကယ်လို့ကွာတငယ်ချင်းနေနဲ့သွားစရာရှိရဲ့ဂိမ်းဆော့ဆော့လို့ဘက်ထရီအားကုန်နေရယ်ဆိုရင်တော့ချက်ချင်းကောက်သွင်းလိုက်ရေမိုးချိုးပြီးပြန်ထွက်လာရင်လုံးဝဘက်ထရီက 100% ဖြစ်သွားမှာဆိုတော့အဲဒီဘက်ကတော့ကျွန်တော်ကတားတယ်လေချာဂျင်းပေါ့နော်ချာဂျင်းမြည်တယ်ပေါ့နော်ဆိုတော့ကျွန်တော်ကလည်းပြောရရင်ဒီဘက်ထရီ6000 mAh ကိုတနင်္လာ45မိနစ်ဆိုတာကဒါလုံးဝမမြန်နေလို့ပြောလို့ရတော့တတိယဝက်နေပြမယ်ဆိုရှင်တခြားဒီလိုဒီဖုန်းမဟုတ်ဘူးနဲ့ချားဖုန်းနဲ့6000ဆိုတာဟိုတွေးမယ်ဆိုရှင်ဒီ speed နဲ့မဖြစ်နိုင်ဘူးနှစ်နာရီကျော်ဒီမှာတော့တော့ glitch ဒီငမန်းလေးဆိုလို့ရှိရင်လောက်တော့မလို့မသိဘူးပေါ့နော်ဆိုတော့လက်ရှိမှာတော့သူနဲ့ခုနပြောသလို battery MPR ဒီ in house ပါတော့4900ဘတ်ဝန်းကျင်မှာတော့ဒီ game ကို gamer တွေကမလုပ်တော့ဘာကြောင့်လဲဆိုတော့ဟိုထားမှာအပြင်သွားနေရရှိတယ်ပါကသူပြောလို့ဆိုရှင်တော့ဒါဟန်ကလည်းအချိန်တစ်ခုဖြစ်လာအောင်ပါကျွန်တော် game ဆော့နေတဲ့အချိန်မှာ multi joy delay နဲ့ဆော့မြန်လို့လည်းအဆင်မပြေဘူးလေဆိုတော့ဒါလေးတွေရှိရတော့ကြောင့်မလို့ကျွန်တော်နေနေတော့ကြောင့် battery MPR များတော့ပို့ပြီးတော့မှတော့အဆင်ပြေတယ်ကျွန်တော်မှာဒီ4900ဆိုတဲ့ battery ပမာဏကလုံလောက်တယ်နောက်ပြီးတော့ကကြတဲ့ intelligent charging system ဆိုတာပါသေးတယ်အဲ့ကောင်ကတော့တော်တော်လေးမိုက်တယ်ကျွန်တော်တို့ gain တွေဆော့နေတဲ့အချိန်မှာ setup ပူနေတယ်ဆိုတဲ့အနေအထားမှာက charging သွင်းလိုက်တယ်ဆိုရင်တော့ဒီ65W နဲ့တန်းမသွင်းပေးဘူးသူ battery ရဲ့ head ကိုထိခိုက်မှာဆိုတဲ့အတွက်ကြောင့် battery damage ဖြစ်သွားဆိုတော့သူကနည်းနည်းချင်းပြန်ပြီးတော့သွင်းပြီးတယ်အားအေးသွားပြီဆိုမှပဲသူကအားပြန်ပြီးတော့မြန်လာတယ်အဲ့ကောင်လေး setting ထဲမှာဝင်ပေးလိုက်ရင်အဆင်ပြေသွားဆိုအဲ့ကောင်ကပူပြီးတော့တားတယ်လို့ကျွန်တော်ထင်တယ်โอเคအဲ့တော့ကျွန်တော်တို့ဒီ battery ဘိုင်းမှာဆိုရင် LG 3အနေနဲ့ကကျတော့ battery 6000 mAh ပါပြီးတော့မှအားခံအားဒီ battery mAh ပုံများတယ်ကျွန်တော်တို့ဒီပြောမယ့် brushet ဒီငမန်းလေးမှာဆိုရင်လည်းကျွန်တော်တို့ကလာဒီ average နဲ့ fast charger system လည်းအရန်ကောင်းမွန်နေပေါ့နော်အဲ့တော့ကြောင့်ကျွန်တော်ဒီ battery ဘိုင်းမှာဆိုရင်တော့ကျွန်တော် LG 3ကိုလည်းတမတ် brushet 3s ကိုလည်းကျွန်တော်တမတ်လို့ပေးချင်ပါတယ်သဘောတူကြလားမသိဘူးတူပါတယ်တူပါတယ်ကောင်းတူပါတယ်ရှင်းကားလေးစိတ်ချမ်းသာရင် okay စိတ်ချမ်းသာပြီးတော့အဲ့ဆိုရင်ကျွန်တော်တို့ကလက်ရှိမှာတော့ LG 3ရကျွန်တော်တို့ဒါမှကျွန်တော် Blackshot 3S ကကျွန်တော်တို့4 map ပေါ့เนาะတမတ်အကာနဲ့ကျွန်တော် ROG 3ရတော့အနိုင်ရရှိနေပါတယ်နောက်ဆုံးချက်အနေနဲ့ကျွန်တော်တို့ဈေးနှုန်းပေါ့เนาะဒါ price ကတော့ကျွန်တော်တို့မဖြစ်မနေပြောမယ်တစ်ပိုင်းတော့ရောက်လာပြီပေါ့เนาะနောက်ဆုံးပိတ်အနေနဲ့ okay price ကတော့လက်ရှိ ROG 3နဲ့ Blackshot 3S ကဘယ်ဈေးတွေရှိကြမှာဗျအခုလက်ရှိအော်ကျွန်တော် ROG 3ကို standard ကတော့လက်ရှိရောင်းစရာတော့ဒီ9,000ဝင်းကျင်မှာရှိရပေါ့เนาะကျွန်တော်ရဲ့ Blackshot 3ရတော့လက်ရှိရောင်းစရာတော့8,000ဗျအခုအဲ့ဆိုတမတ် quarter လေးနဲ့ပေါ့เนาะဒီတသိန်းကြီးပေးလိုက်ရမှာပြရမှာနော်ဘာလို့လဲဆို ROG လေးနောက်တစ်ချက်ကျန်သေးတယ်ကျွန်တော်မှာကဒီသူ့ရဲ့ ecosystem ရှိသေးတယ် gaming cloud တွေ cooling fan တွေနောက်တစ်ခါသူ့ရဲ့ keyboard ဆိုတော့အဲကောင်တွေဒါရှင်ပြီးထည့်လိုက်မယ်ဆိုရင်ကျွန်တော်ပို့ပြီးတော့တာတော့မယ်လို့ကျွန်တော်ထင်တယ်ဆိုတော့ ROG မှာလည်းရှိလို့ရှိတယ်ဒါပေမဲ့ဒီကောင်ကကျွန်တော်လောက်နေဈေးမတက်တာကိုကပြောမယ်ဆိုရင်ကျွန်တော်ပို့ပြီးအများကြီးတက်တာပို့ပြီးတော့လည်းမိုက်တယ်ဆိုတော့အဲလောက်ကတော့ AC တာမျိုးလေးလှုပ်ချလိုက်လို့ရတယ်ပစ္စည်းကောင်ရဲ့ဈေးကြီးရပေါ့နော်ပြောမယ်လို့ရှိရင်တော့ကျွန်တော် LG 3မှာ LG 2မှာကလေး gaming accessory ကတောက်လျှောက်ကိုအပြည့်စုံရှိပြီးသား package light ကိုလာရတယ်ဟိုရှိပြီးသားပေါ့နော်ဒီ Blackshot 3S မှာလည်းသူ့မှာလည်း gaming accessory တွေတော့ခုနပြောသလိုပေါ့နော်အာကိုသနင်းပြောသလိုပစ္စည်းတွေအကုန်လုံးရှိပြီးသားပေါ့နော်ပြန်ရင်ရွှေငါးတစ်တိုက်ပေါ့နော် family ပေါ့နော် family တွေတို့လာတယ်ဆိုတော့ဟိုပြောရင်အခုဒီပေါ့နော်ဒီ electric car ဝယ်ဆိုကြပါစို့ပေါ့နော်သူကပြောရင်ရောင်းချင်တာလို့ကျွန်တော်မြင်တာပေါ့နော် electric car ထည့်ပြီးလို့ရရတယ်ဘာလို့မထည့်ပြီးရလဲဒါသူတို့ Blackshot electric car အခုရောင်းနေပြီနောက်အထက်မှာ cooling system သူမပြောတာဟုတ်cooling system တော့ရင်သူရဲ့ blackshot cooling fan pro ကိုဝယ်ရမယ်ဒါလေးတွေရှိရနေထားမှာဟိုပြောရင်နည်းနည်းလေးဂိမ်းမာကုံမဲ့ဘိုင်းကိုပြန်သွားနေတာပေါ့နော်ဆိုတော့ပြန်တွက်ကြည့်လိုက်ပါတော့ကျွန်တော်မှာကဒါလေးတော့မပါဘူးဒါပေမဲ့အဲ့ဒီဟာတွေအကုန်လုံးကိုအတွင်းတိုင်းမှာ hardware ဘိုင်းမှာသူက function တွေနဲ့သူကထည့်ထားပြီးသားဖြစ်နေဒီ ROG 3မှာပေါ့တော့တကယ်လို့ထားပါခုနပြောတဲ့ကျွန်တော် cloud ဝယ်ဦးမယ်ပြီးလို့ရှိရင် fan ဝယ်ဦးမယ်ဆိုရင်ပေါင်းကြည့်နိုင်ကျွန်တော်ဒီသိန်းလောက်များဖြစ်သွားမှာလားဆိုပြန်တွက်ကြည့်ပေါ့အဲ့လိုသိန်းလောက်ပေးလိုက်ရတယ်ဆိုပေမဲ့လည်း gaming experience မှာအများကြီးတာပါတယ်ဟုတ်ကဲ့ PUBG ရှင်းပြမလားအကူနဲ့ကျွန်တော်ရှင်းပြကျွန်တော်ကီးဘုတ်နဲ့မောင်းဆက်သုံးပြီးပြမယ်အကူကရေးရွေးဒီဇိုင်းပြကြည့်ဘယ်သူကတားမလဲပေါ့နော်အဲ့ဒီချက်လေးစဉ်းစားလိုက် okay ဟုတ်ပါတယ်ကီးဘုတ်နဲ့မောင်းနဲ့သုံးပြီးရှင်းပြတဲ့နေမှာဒီကျွန်တော်ပြောမယ် Blackshot 3S ကကျွန်တော်ရှင်းစမ်းကြည့်ရတော့မှပြောလဲဆိုတော့ပြီးလို့မရအောင်ဟာရတယ်လေ submit button လေးပါနေတာပဲ submit button မှာ shift လေးထားလိုက်ပြီးသွားတာပဲလေ okay ဟုတ်လို့လားဟုတ်တယ်ရှင်းပြမယ်လေခဏနေဟုတ်ပြီအဲ့ဒါဆိုရင်ခဏနေကြရင်ကျွန်တော်တို့လာဟို PUBG ရှင်းပြကြတာပေါ့ okay အဲ့ဒါနိုင်တဲ့ဖုန်းကအကောင်းဖြစ်တော့မှာပေါ့ဒါပဲဟုတ်တယ်အဲ့ဒါလည်းမဟုတ်ဘူးအဲ့ဒါလည်းလက်ခံနေအဲ့ဒါဆိုရင်လက်ခံမယ်
Okay, အဲ့တော့ကျွန်တော်တို့ကမိုက်စားကြမ်းစားပေါ့နော်ဒီ ROG 3ကတော့ဈေးနှုန်းကကြီးနေပြီမဲ့လေကျွန်တော်တို့ကဟာသူခဏပြောတဲ့ဒီတုံးထားတဲ့ပစ္စည်းတွေကျွန်တော်အကုန်လုံးပါဝင်နေတဲ့အချက်တစ်ချက်ရဲ့ Flash အနေနဲ့ကလည်းဈေးနှုန်းတက်တာပြီးတော့မှကျွန်တော်တို့ဒီ feature တွေစုံတယ်ပေါ့နော် feature တွေစုံတယ်ဟာနောက်ပြီးတော့ကျွန်တော်တို့ဟာပြီးဒီ fast charger လည်းအရင်ကောင်းမွန်တယ်ကင်မရာဘိုင်းကလည်းကျွန်တော်ဗာပြီးတော့ကောင်းမွန်တဲ့အပိုင်းဖြစ်တဲ့အတွက်ကျွန်တော်ဒီဒီဘိုက်မှာတော့တယောက်တစ်မျက်စိကျွန်တော်အမှတ်ခွဲဝေပေးခြင်းပါတယ် Okay အဲ့ဆိုတော့ကျွန်တော်တို့နောက်ဆုံးပိတ်အနေနဲ့အမှတ်ကတော့ကျွန်တော်တို့ ROG 3ကကျွန်တော်တို့6မှတ်နဲ့ Blasher 3S ကကျွန်တော်5မှတ်နဲ့ ROG 3ကအနိုင်ရရှိသွားလို့ကျွန်တော်သတ်မှတ်ပေးခြင်းပါတယ်။တကယ်တော့ကျွန်တော်ငါးဖမ်းမယ်ဆိုငမန်းဖမ်းရမယ်ဆိုလို့ကျွန်တော်လာတာပြ။တကယ်တော့ရွှေငါးဖြစ်နေ။ရွှေငါးရုံလည်းအချင်းတော့မဟုတ်ပါဘူး။ဟုတ်လားဗာကျွန်တော်နေလေဟို Blasher မှာလေးရှိရဆိုရှင်စင်ပြိုးပါလေနော်။ကျွန်တော် Versus Season ဆိုတော့လေဒီလိုပဲကျွန်တော်ကမနိုင်နိုင်အောင်ပြောရတာပေါ့နော်။ဟို Blasher 3S ကလည်းတကယ်လို့ရှိရှင်တော့ Gaming Blasher ဆိုလို့ကျွန်တော်လည်းကောင်းမွန်တဲ့ဖုန်းတစ်လုံးပါပဲဗျ။ဒါတော့ Versus မှာမလို့ကျွန်တော်ပြောရတာပေါ့နော်။ဒါတော့မနိုင်နိုင်အောင်ပြောကြတာပေါ့နော်။နိုင်အောင်ပြောကြ။အောက်ကလည်းအောက်ကလို့ခံပြောရတာပေါ့နော်။ဘောကလည်းဘောဖိပြောတာပေါ့နော်။အဲ့လိုပဲဟိုဒါတော့ဗတိဘယ်ဖုန်းမှာတော့အရင်ထူကြရေးတော့အာသာပြီးတော့မှကျွန်တော်တို့ပြတ်သက်ဖြစ်နေတာမဟုတ်ပါဘူး။ဒါဖုန်းတစ်လုံးနဲ့တစ်လုံးမှာတော့သူအာသာရံသူအာဒီကောင်းမွန်တဲ့အချက်တွေရှိကြတာ။ဒါတော့တဘာဝပါပဲပေါ့နော်။ဟုတ်ပါတယ်။ကဲကျွန်တော်ဒီ gaming ဖုန်းမှာနောက်ထပ်ညင်းစရာတော့ကျွန်တော်မရှိတော့ပါဘူး။အမှတ်တွေလည်းကိုတို့ကျင်းတတ်ကြမယ်။ပြိတိုက်လည်းကျင်းတတ်ကြမယ်လို့ကျွန်တော်ထင်ပါတယ်။ဒီ conclusion နဲ့ကျွန်တော်ပြောမယ်ဆိုရင်တော့ဒီဖုန်းလုံးမှာတဘောကြတာ ROG 3ကိုရွေးမယ်ဆိုရင်တော့ဒီပတ်စံပို၃နိုင်ပြီးတော့မှကျွန်တော်တို့ကောင်းမွန်တဲ့ XP အောင်ရချင်တယ်ဆိုရင်တော့ ROG 3ကိုရွေးချက်ပြီးတော့ဈေးနှုန်းတက်တာပြီးပတ်စံနည်းနည်းတက်တာပြီးတော့မှဒီ in game XP အောင်ကိုရချင်တယ်ဆိုရင်တော့ကျွန်တော်တို့ Legendary ဆိုတော့ Legendary ကမနေ့ကမှာ Legendary ကိုကျွန်တော်တို့ရွေးချက်ပြီးတော့မှကျွန်တော်တို့ဒီ gaming season လေးကိုကျွန်တော်တို့ basic season လေးကိုကျွန်တော်တို့ဒီပါပဲအဆုံးသတ်လိုက်အောင်โอเคครับสําหรับနောက်ထပ်ကျွန်တော်တို့နောက်ထပ်ဒီဘက်ဒီမှာလည်းကျွန်တော်တို့ Versus Season ရှိပါသေးတယ်အကြိမ်လာကြည့်ပါဦးနောက်ထပ်ပြလို့ရှိရင်ဒီ Blasher နဲ့ကျွန်တော်တို့ဒီ ROG 3နဲ့ Live Frame မှာကျွန်တော်တို့ဒီ PUBG မှာ Buy 1ပြဖို့လည်းရှိပါတယ်အဲ့ဒီနဲ့လာရောအားပေးကြပါအောင် Launcher လေးတွေကျွန်တော်ဖွင့်ပေးပါမယ်နော် 1 2 3 win အားလေဟာရပါโอเคအားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါတယ်